ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်23ရက်2လ62ခု၌ဟောကြားဆုံးမတော်မူအပ်သောဇယိုင်းနှင့်လျော်ညီစွာကမ္မထံပေးရပုံအမှတ်1တရားတော်ကံကိုပြောလိုက်မယ်လို့စကံကိုပြောလိုက်မယ်ဒါကြောင့်ဘုရားဓမ္မတွေကလူမင်းနဲ့လူတွေမှာထူးတာတွေလုံးလုံးတဲ့ပုဂ္ဂိုလ်နဲ့မလုံးတဲ့ပုဂ္ဂိုလ်ထူးခြားတယ်ဆိုတာလဲသုံးရရှိပါပြီပြောခဲ့ဒါကြောင့်လူမိုက်ကအဝိဇ္ဇာတဏှာချုပ်အောင်မလုပ်ဘူးလူတွေမှာကအဝိဇ္ဇာတဏှာချုပ်အောင်လုပ်တော့ကြောင့်သံဃာပြတ်တယ်ဆိုတာဥက္ကုံကနားလည်ထားပါအဲ့တော့လမ်းလေးတော့ခြေဘင်းကခင်းရပါအောင်လို့သတ္တဝါစာဝိဇ္ဇာတဏ္ဍာကလို့မဟာဝကပါဠိတော်တွေမှာမဟာဝပါဠိတော်တွေမှာလည်းလာပါတယ်မြင်းမျိုးသောပါဠိတော်တွေမှာအနမေကိုယံမြုပ်ခေသံဃာရောဘုဗ္ဗကောတိနပညာတိဝိဇ္ဇာနိဝရဏံသတ္တနာတဏ္ဍသံယောဇနာနံပန္ဒဝတံသံဃရတံလို့ဆိုရစရာဘုရားခင်ကုရမေကြီးဟောလို့သတ္တဝါစာဝိဇ္ဇာတဏ္ဍာကဆိုတဲ့ဒကာရမတွေမှတ်ရတယ်နော်သတ္တဝါစာဘယ်ကပါလိမ့်ကံဝိဇ္ဇာပစ္စယသင်္ခါရပဲဆိုလိုက်ပါတော့ဒိဋ္ဌိနဲ့ဒကာရမတို့ဝိဇ္ဇာသင်္ခါရကြောင့်ဘာဖြစ်လာတဲ့တုန်းကနေတဲ့အခါကြလို့ရှင်ဖြင့်ဒီတိတ်ကြောင့်နှစ်ခုကြောင့်ဝိညာဏယုတ်ကလနာဖတ်တာဝေဒနာမဖြစ်ပေဘူးလားဝိညာဉ်ငါယုတ်တလနာဖတ်တာဝေဒနာဖြစ်တော်ဘူးခန္ဓာလိုဖွဲ့လိုက်တော့ဝိညာဉ်ငါယုတ်တလနာဖတ်တာဝေဒနာကိုခန္ဓာဖွဲ့လိုက်တော့ဘယ်နှပါဖြစ်သွားငါးပါးမှတစ်ပါးပို့ပြီးဒီကလာမထွက်လာပါဘူးနော်ဩော်ဒါဒီကလို့ရှင်မြည်သူတွေပါလိမ့်မလဲလို့မေးတော့ဝိဇ္ဇာသင်္ခါရကလုလိုက်တာကပရိစ္ဆေသမုပ္ပါလို့တော့ဝိညာဉ်ငါယုတ်တလနာဖတ်တာဝေဒနာလို့ဆိုကြမှာပဲနော်အဲ့ဒီကဲဆိုပရိစ္ဆေကံကနားလေပြန်တော့လေပတ္တဝသင်ညာပြုတ်နေပါလေပတ္တဝသင်ညာပဲနဲ့နေပါလေဒီရန်ပတ္တဝပါကြဩပတ္တသင်ညာပြုတ်နေတယ်ဒါကြောင့်တရားဓမ္မတွေပြောရဒီပရိစ္ဆေကံကမှနားမလဲဘူးလို့ကိုယ့်ဖြစ်ကြောင်းမှကိုယ်ကောင်းကောင်းမသိဘူးရှင်ပတ္တဝဟူသောသင်ညာပြောက်ပါကဲဟင်းခုတော့ဝိဇ္ဇာသင်္ခါရဆိုတဲ့တရားနှစ်ခုကြောင့်ဝိဇ္ဇာတဏှာကြောင့်ဝိညာဏယုတ်ကလနာဖတ်တဝေဒနာဖြစ်ပါတယ်တပေါင်းနဲ့ဖြစ်ပါတယ်လို့မှတ်ထားလိုက်တော့ဓမ္မရေဒီထဲမှာဝိဇ္ဇာသင်္ခါရကယောက်ျားလေးတည်တောင်းလိုက်သလားမိန်းကလေးတည်တောင်းလိုက်သလားလို့မေးဘယ်နဲ့ပြောပါအနန္ဒဘာဘုပ္ပရိစ္ဆေသမအလိုဖြင့်ဝိညာဏယုတ်ကလနာဖတ်တဝေဒနာပေါ့ဗျာခန္ဓာလိုဖွဲ့လိုက်တော့ခန္ဓာ၅ပါးပဲတည်တောင်းလိုက်တာဒါကများတည်တောင်းလိုက်ပါလေခန္ဓာ၅ပါးပဲတည်တောင်းလိုက်တယ်ဆိုတော့သိကြပါတယ်နော်ခန္ဓာ၅ပါးဆိုတာဒကာဓမ္မတွေအခုကင်တွဲရတာကြီးကရုပ်ပေါ်ဗျာဒီရင်ကောင်းတာမကောင်းတာခံစားတာကဝေဒနာအဖြူနည်းကြောင့်ကြောင့်မှတ်တာကသင်ညာဘာလို့လာဖို့တိုက်တွန်းလို့ဆိုတော့စေရနာကသင်္ခါရဘဝသိရာသိသီလုံးလေးတွေဟူစေကတော့ဝိညာဉ်ဆိုတာလေဒကာဓမ္မတွေနိုင်ရလေဝါနေကြလို့သူပြောဖို့မလိုပါဘူးဒါဖြင့်ဒကာဓမ္မတို့ဝိဇ္ဇာသင်္ခါရကတည်ဆောင်လိုက်တာခန္ဓာဘယ်နှပါးတည်ဆောင်လိုက်ပါလဲ၅ပါးတည်ဆောင်လိုက်တဲ့ခါကြလို့ရှင်ဩဒါဒီတရားဘောတစ်ပါးလုံးပါပရိသေတုံးကလည်းဒါပဲတည်တောင်းလိုက်တော့ကိုယ်ဒီခါမှာဒါတွေပဲဘုံဆက်ဆက်နာန်ဆက်ဆက်အနန္တရဆက်ဆက်တင်နေဖြစ်ပြီလာတော့ယခုလည်းဘယ်နှပါးနဲ့နေကြကြုံလို့မေးရမနဲ့ဖြစ်ကြော။ဟောယခုလည်း၅ပါးနဲ့ပဲနေကြတော့သိကြပါပြီတဲ့။အဲ့ဒီ၅ပါးဒီကားလည်းဆိုလို့ချင်းဖြင့်ဓမ္မတို့သည်ဒီ၅ပါးကိုမနေ့ကပြောခဲ့ဒီငါဘာဘာလို့ကြာမတော့လို့မေးတဲ့အခါကျတော့ဒီငါဘာကိုအဝိဇ္ဇာတဏှာမလာအောင်လုပ်အောင်ပါဒီငါဘာကြည့်ပြီးဒီကလာဘာလို့ဝ
ဝိဇာတနာမလာအောင်လုပ်ရလိမ့်မယ်ဆိုတာသဘောပါဝိဇာတနာလာလို့ရှိရင်ဖြင့်ဒကာဓမ္မတို့သိတဲ့အတိုင်းဝိညာဉ်ကလည်းဖသဝေဒနာခန္ဓာ၅ပါးနောက်ထပ်လာလိမ့်မယ်ဆိုတဲ့အစကသိကြပါတယ်မသိကြဘူးလားအဲ့ဒါလေးသိကြတော့မှဘုကမောင်ရေသူ့နောက်ကဘာမလိုက်ဖို့ရေးကြည့်ပါလိမ့်သေသေးချာချာမှတ်ကြပါဒကာဓမ္မတို့ခန္ဓာငါးပါးနောက်ကအဝိဇ္ဇာတဏ္ဍာမလိုက်ကိုရေးကြည့်။ဘာမလိုက်ကိုရေးကြည့်ပါလေ။ဟောအဝိဇ္ဇာတဏ္ဍာမလားမလိုက်ဖို့အထူးပဲရေးကြည့်။အကယ်၍များလိုက်များလိုက်ဖြစ်လာလို့ရှင်တို့ခန္ဓာငါးပါးဒုက္ခသစ္စာတရားကြီးပွားကြီးသေးရဲ့ဆန်းရကြီးသေးရဲ့ကိုးရကြီးသေးရဲ့ဆိုတာဖြင့်ညင်းဖို့လိုသေးလား။လိုပါဘူး။သဘောပါကြ။ဒီတရားနှစ်ခုကဝိဇ္ဇာတဏ္ဍာကလိုက်မယ်ဆိုဒီခန္ဓာငါးပါးဒုက္ခသစ္စာအသေးသေးကြီးကလာအောင်မလားမလာဘူးဒုက္ခသစ္စာအသေးသေးကြီးကဓမ္မတို့မြင်တဲ့အတိုင်းပဲနော်ဝိဇ္ဇာသင်္ခါရကဒီကောင်ကိုခန္ဓာငါးပါးလာဒီခန္ဓာငါးပါးကိုပြန်ပြီးကလာခန္ဓာငါးပါးရဲ့လို့၎င်းအခြေပြအိစ္ဆရဲ့လို့၎င်းဒုက္ခသစ္စာရဲ့လို့၎င်းမသိပြန်လို့ရှိရင်ဝိဇ္ဇာဘဝတဏမလားဘူးအဝိဇ္ဇာနဲ့ဘဝတဏအဝိဇ္ဇာကမသိတာဘဝတဏကရောက်ရကိုယ်ခန္ဓာကိုခင်တာပေါ့ဗျာအဝိဇ္ဇာကမသိတာဘဝတဏကအဲရောက်ရခန္ဓာကိုခင်တာဘဝတဏအခုတရားဓမ္မတွေကိုယ်ခန္ဓာလေးနဲ့ယူပိုးပြီးဒီကာလမတော်ကားလေးနဲ့တည်သွားရလဲကိုယ်ခန္ဓာလေးနဲ့ကိုယ်ဟာပြောနေခြေရင်လေးသွားရရလို့ရှိရင်လည်းကိုယ်ခန္ဓာလေးနဲ့ကိုယ်ကြောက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 ်သွားရပြောနေစည်းစမ်းတကယ်ဓမ္မဘယ်နဲ့ကြောင့်ပျော်ပါလိမ့်မလဲလို့ဘုရားတို့မေးရင်ဖြင့်ဘဝတဏ္ဍာချော့ထားလိုက်တာဆိုတာသိကြလားသိပါပါဘုရားဘယ်သူချော့ထားပါ့မလဲဘဝတဏ္ဍာဆိုတာကဟောရာကြီးကခမားတို့ဟိကာမဘဝကြီးကာမဘဝကြီးတဲ့မှာနောက်ကတဏ္ဍာကဟောမဲရတော်တယ်မင်းချော့တယ်မင်းလှတယ်မင်းဝါတယ်ဆိုပြီးမင်းကြိုးပြရမင်းမေးမင်းဖေးနဲ့မင်းဆွေမျိုးဆုံးနဲ့မင်းအိမ်မင်းရမင်းတိုက်မင်းကားနဲ့ဆိုပြီးဘဝတဏ္ဍာကချော့ထားတော့တရားဓမ္မဒီခန္ဓာကြီးထမ်းရတယ်ပိုးရတယ်ဒုက္ခသစ္စာကြီးအတုပါရေကြီးမြင်သေးဒါဘယ်သူချော့ထားလိုက်ပါလဲဘဝတဏ္ဍာကချော့ထားလိုက်တော့သိကြကြဟောကြကြောင့်တရားဓမ္မတွေမှာမသိဖုံးကွယ်ထားတာကဒုက္ခသစ္စာဖုံးကွယ်သွားတာကဒုက္ခေအညာဏံဆိုတဲ့တဲ့အဝိဇ္ဇာပေါ့ဗျာဒုက္ခေအညာဏံကဘယ်လိုပါလဲဒုက္ခေအညာဏံဒုက္ခေဒုက္ခသစ္စာအညာဏံမသိအောင်ဖုံးထားခြင်းဒီအဝိဇ္ဇာအဝိဇ္ဇာပဲဟာသူကဖုံးပြီးဒီကလာထားလိုက်တော့ဘဝတဏ္ဍာကရောက်ရမပြောလားအဲ့တော့ဒီကနေ့ငါဘာကဗာရီများပောက်ပွားလာပါလိမ့်မလဲလို့ဆိုလို့ရှိရင်ခန္ဓာမျိုးစေ့ပောက်ပွားတယ်ဆိုလိုက်ပါဘုကမောင်ပါပောက်ပွားပါလေငါကဒီခန္ဓာမျိုးစေ့ကြောင့်ဒီခန္ဓာပင်ပောက်တာသဘောကျအဝိဇ္ဇာခန္ဓာမျိုးစေ့ကြောင့်ခန္ဓာငါးပါးဒုက္ခသစ္စာကြီးပောက်ပွားလာပါလေသဘောကျဒါကဒီပင်ကြီးကဗာရီများသိပါလိမ့်မလို့မေးပြန်တော့လေဝိဇ္ဇာတဏ္ဍာဆိုတဲ့မျိုးစေ့တွေပဲပြန်ပြီးဒီကလာမြေပေါ်ကျပြန်မြေပေါ်ကျပြန်တော့ဘာပင်များပေါက်မှာပါလိမ့်မလို့ဒကာဓမ္မတွေကကဲခတ်တာခန္ဓာငါးပါးဒုက္ခသစ္စာတရားကြီးပဲပေါက်ပွားလာတယ်ဆိုတော့သဘောကျကောင်းပြီဒါဖြင့်ဘုန်းကြီးဒကာဓမ္မတွေမဒီမျိုးစေ့တာပေါက်ပွားရင်ဒီပင်ဖြစ်လေဦးမယ်ဆိုတာကဖြင့်မြင်စရာမရှိအောင်ပန်တော့တယ်ပန်ဘူးလားဒီမျိုးစေ့ကကြရလို့ရှိရင်ဒီခန္ဓာဘယ်ကြီးရဘယ်နဲ့ပါလိုက်ပေါ့ဦးမယ်ပေါ့ရင်ပါသေးစားဒုက္ခသစ္စာဇာတိဒုက္ခသစ္စာသရဒုက္ခသစ္စာဇာတိဒုက္ခသစ္စာမရဏဒုက္ခသစ္စာတွေပဲတကယ်ဓမ္မတွေပေါ့ဝါရမယ်ဆိုတာမသေးကြလားအဲ့ဒါကြောင့်တကယ်ဓမ္မလူလူမိုင်းနဲ့လူတိုင်းမှာဘာအထူးဆုံးဆိုတဲ့ဥစ္စာတွေဒီမျိုးစေ့မကြလို့ရှိရင်ဖြင့်လူတိုင်းမှာဒီမျိုးစေ့နှစ်ခုကြလာရင်ဝိဇ္ဇာတဏမျိုးစေ့ဒီခန္ဓာတွေကသိပွင့်လာခဲ့လို့ရှိရင်ဘာဆိုကြပါ။အာမသိမပွင့်ပါဘူးဗျာ။သူကသိပွင့်တာကဇာသမာကောင်းသူတော်ကောင်းနဲ့တွေ့တဲ့အခါကျတော့ဝိဇ္ဇာနဲ့အလောဘသာသိပွင့်ပါတယ်ဆိုလို့ရှိရင်လည်းမျိုးစေ့ပေါက်ဆိုင်ကြရှိသေးရဲ့။သ
ဘောပါကြအဲ့ဒါကြောင့်ဒီနေ့ဒီကားလို့ဆိုလို့ရှိရင်ဒီလူလိမ္မာဖြစ်တဲ့ဆိုဘုန်းကြီးဓဃာရမတွေကိုအကံသွင်းတကယ်သွင်းရတော့မှဖြစ်နေတော့ဓဃာရမတို့ခန္ဓာကိုကြည့်ကြဆိုတော့နော်ခန္ဓာကိုကြည့်တယ်ဆိုလို့ရှိရင်ခန္ဓာကြည့်မှန်ခဲ့လို့ရှိရင်ဖြင့်ဝိဇ္ဇာဖြစ်ပြီဝိဇ္ဇာဖြစ်ခဲ့လို့ရှိရင်ဖြင့်ခန္ဓာကြည့်မှန်လို့ဝိဇ္ဇာဖြစ်ခဲ့ပြီရှိတော့ဓဃာရမတို့ခင်ပါအောင်မလားဘဝတနာမလာဟုတ်ပေါ့မလာရင်အာလောဘလို့ဆိုရင်လောဘဒါရင်ဝိဇ္ဇာနဲ့အာလောဘဖြစ်ရမယ်ကြောင်းပြန်ကိုဖြစ်မှာကြိုက်မယ်ဝိဇ္ဇာနဲ့သနာလာရင်ခန္ဓာပင်ပြန်ပေါက်ရှင်းကြလားဝိဇ္ဇာနဲ့သနာလာရင်ဝိဇ္ဇာနဲ့အာလောဘလာရင်ခန္ဓာသတ်သိမ့်ပါလိမ့်ဒကာဓမ္မတို့ဘယ်လိုပါလိမ့်ခန္ဓာသတ်သိမ့်နိုင်မယ်ကိုမြတ်ရွှေရုဆိုင်ရင်တို့ဒါပြန်ဝိဇ္ဇာနဲ့အာလောဘဖြစ်ဖို့ရေးဟာကဖြင့်ဖယောင်းဝင်ကလျာဏမိတ်တန်နဲ့တွေ့မှာပဲဘယ်လိုမှတ်ကြမလဲ။အော်ဖယားလည်းပွင့်ပါအောင်ကပွင့်ပြီမဲ့လို့ဖယားနဲ့ဖယားလေးဆိုကလျာဏမိတ်တန်နဲ့သူ့ဟာသူပွင့်ပြီမိမိနဲ့မတွေ့ပြန်လို့ရှိရင်လည်းဝိဇ္ဇာနဲ့အလောဘဖြစ်ပါ့မလား။ဒါကြောင့်ဓဃာမတို့ဘုရားသာသနာကြုံရကြတယ်ကိုယ်ကမိစ္ဆာတွေဖြစ်နေပြန်တော့မတွေ့ရရောက်ပါတယ်အဲ့ဒါကြောင့်ခုကမောင်အေးယခုချိန်ဖြင့်ဘုရားသာသနာရေးကလည်းရှိသေးတော့ဘုရားကလည်းမှာပြခဲ့တော့ယောအနန္ဒမယဓမ္မောဇဝိညောဇဒေသီတော်ဝိပညာတော်သောဝမမေစေနသတ္ထာလို့နာမရှိလို့ရှင်ကွာပြီးကသုံးမှုလေးသင်္ကေတကလာပြောကြတယ်ဆရာသမားတွေကမင်းတို့ဆရာတွေဖြစ်ရပါလိမ့်မယ်ဆိုတဲ့အချိန်ဘုန်းကြီးတို့ကအခုတရှင်းဆရာလောက်တာပဲဒီကတည်းကြည့်ပြီးဆရာလောက်ပါတယ်ဆိုတာပေါ်လာကြကောင်းပြီဒါဖြင့်ဘာဖြစ်မှအေးကြမှာပါလိမ့်မလဲဝိဇ္ဇာနဲ့ဝိဇ္ဇာနဲ့အလိုဘဖြစ်မှာပဲဒုက္ခစသိမ့်တော့မယ်ဝိဇ္ဇာနဲ့အလိုဘဖြစ်မှာဒုက္ခစသိမ့်တော့မယ်ဆိုတာသိကြဗလား gain ဒါဖြင့်ဝိဇ္ဇာနဲ့အလိုဘဖြစ်အောင်ပဲကလျာဏမိတ်္တရိဥသောသူတော်ကောင်းနဲ့ဓမ္မကန္နာရေဆရာသားပြီကာလတရားဓမ္မတွေကျိုးစားကြပါစုကျိုးစားကြပါစေဆိုတော့တရားခန္ဓာ၅ပါးခန္ဓာ၅ပါးမလေးကမဆုံးခဲ့တရားဓမ္မတွေခန္ဓာ၅ပါးကိုနားပါဆုံးမရှိအောင်လေဆိုတော့ဖြစ်ပုံပြက်ပုံညင်းကမတူကြပါဘူးရုပ်တရားကအဖြစ်အတူတူဒါအပြည့်နှေးဗျာနာမခန္ဓာလေးပါးကတော့ဖြစ်သူပြည့်သူမျိုးအဖြစ်လည်းမြန်တယ်အပြည့်လည်းမြန်တယ်ဆိုတာသိကြပါလေ။အဲဒီသိကြတဲ့အဲမှာလဲခန္ဓာ၅ပါးကိုရှုအောင်ပါလားလို့မေးတဲ့အခါကျတော့သတိရှင်ပါဠိတော်ကအေး၄ပါးသာအရေးကြီးတယ်လို့ပြောထားတယ်နော်။ဒါဖြင့်ကာယ ानु ပသနာကယူပတ်တယ်။ဥက္ကမေကာယ ानु ပသနာကဝေဒနာစေတိတ်ကအဲပညာသင်္ခါရကဓမ္မ ानु ပါဒ်ရှင်းမလားပညာသင်္ခါရကစိတ်ကလေးကစိတ်တ ानु ပါဒနာဆိုတော့ဒကာဓမ္မတွေသတိဉာဏ်1 2 3 4ပဲရှိပါအဲ့တော့သတိဉာဏ်4ပါတော့ဖြင့်တွေ့ပြီဒကာသိရတွေ့သေးဘူးလားယုတ်တရားကဘာလဲဗျာကာယ ानु ပါဒနာသတိဉာဏ်ဝေဒနာကပညာသင်္ခါရကဓမ္မ ानु ပါဒနာသတိပ္ပံရှင်းပြီနော်စိတ်ကဩသတိပ္ပံနဲ့ဝေဖန်လိုက်တော့ခန္ဓာ၅ပါးက၄ပါးဖြစ်ခန္ဓာ၅ပါးဘာလာဖြစ်ပါလဲဓမ္မမေဘာနဲ့တရားဓမ္မတို့၅ပါးလုံးရှုနေရုပ်တော့ခန္ဓာ၅ပါးမပြတ်မလားရှုနေတာပဲလို့ဆိုလိုက်လို့ရှိရင်လေကုသိုလ်ကဖြစ်ပါရဲ့သတိပ္ပံနဲ့မကြိုက်တယ်မကြိုက်တဲ့အတွက်မညာပညာအရောက်နှင်းနေမှာလဲဥက္ကမောင်ဆိုရင်ရဟောတောင်းလိုက်တော့မဆိုရင်ရအဲ့ဒါကြောင့်သတိပ္ပံကိုဘာလိုက်တော့ခန္ဓာ၅ပါးဘယ်နှပါးရ၄ပါးရသွားတယ်တဲ့၄ပါးရသွားတယ်နော်ကောင်းပြီဒါဖြင့်ဒီ၄ပါးတွေကတပည့်တော်တို့ဘယ်အရှုအပါတော့ဘုရား၄ပါးလုံးဆိုတော့လူတယောက်တည်းကရေဝလေးလုံးရွေးရတယ်ရှင်မနိုင်နေမသိနိုင်မဆန်နိုင်မချင်းနိုင်မပွင့်နိုင်ဖြစ်ပါလိမ့်မယ်ဆိုတော့ဒဂရမတို့ဒီလိုလုပ်ကြဆိုတော့ဒီလိုလုပ်ကြဆိုတော့နော်ဒီလိုလုပ်ကြဆိုတော့ဆရုပ်ဆိုဘာပါလဲဟုတ်လဲလို့
အာရုံတရားတစ်ပါးမှာမဲလို့ရှိရင်ဈေးနဲ့ဝေဖန်ကြစုကိုဝါဒနာပါဒနဲ့ဝေဖန်ကြစုဓမ္မတော့ဘာနဲ့ဝေဖန်ရကိုဝါဒနာကိုဝါဒနာဆိုတော့ဈေးခေါ်ပါလေကိုဝါဒနာဆိုတာဘာခေါ်ပါလေဈေးရဲ့လို့ခေါ်တယ်နော်သူ့ဈေးကတဲချမ်းတယ်သူ့ဈေးကနုတယ်ဆိုတော့သူ့ဝါဒနာကိုပြောကြတယ်ရှင်းကြလားဝါဒနာဈေးဆိုတာပေါ်ကြအော်ဒါဖြင့်တရားဓမ္မတို့တချို့မှာတရားဓမ္မတို့သိတဲ့အတိုင်းနဲ့ရိုက်တွေတွေကားလို့ရှင်တချို့ကဒိဋ္ဌိရဲ့ရှိတယ်တဏှာရဲ့ရှိတယ်ဈေး6ပါးတောင်ရှိတယ်အကျယ်ဝေဘာမဲဆိုများကြီးပေါ့ဗျာအဲ့တော့တရားဝါရေဈေးနဲ့လျော်တဲ့တရားပေးကြတယ်မှန်ပါဗျာဒီမဟာဓာတ်ရာကဆိုဆိုသမောကသမောဓာတ်ရာကပဲဆိုဆိုတစ်ထပ်သေးပဲရှင်ဘုရောကရေးရာဖြစ်နေတဲ့အတွက်ဒိဋ္ဌိစရိတ္တဒိဋ္ဌိစရိတ်ရှိတဲ့ပုဂ္ဂိုလ်ကမန္တကညာနောက်တဲ့ပုဂ္ဂိုလ်ဟာတဲ့စိတ်တဏှုပသနာဂရိဋ္ဌာဏဝိသုဒ္ဓိမေကောဟောဒိဋ္ဌိစရိတ်ရှိပြီးဒီကလသနာအားနဲ့ညာနေတဲ့ပုဂ္ဂိုလ်များမှာဖြင့်ဒဂရမတို့စိတ်တဏှုပသနာပေးဒိဋ္ဌိကလည်းငါကုငါရေအစွဲကကျင်းများကြငါကုငါငါစိတ်တွေကတဲအစွဲကများကြသုခတို့များတဲ့ပုဂ္ဂိုလ်ကဒိဋ္ဌိကျိတ်လို့ဖွင့်လိုက်စမ်းနော်ငါစိတ်မသန်းနဲ့ဆိုတာဒီဗာကျိတ်ပါလိမ့်ဒိဋ္ဌိကျိတ်ငါစိတ်ကြောင့်ငင်ကောင်းမှမသိဘူးလားဆိုတာလဲငါလိုရင်လည်းဆိုတာလည်းမသိဘူးလားဆိုရင်သောကငါဆွဲတာပဲနော်။ငါမကြည်ဘူးဆိုတာလေသောကငါဆွဲ။မဆွဲကြတာ။ဩော်ဒါဖြင့်တရားဓမ္မတွေမှာများသောဖြင့်ဗာစိတ်တွေများနေပါလေ။ဒိဋ္ဌိစိတ်ကများနေတယ်တဲ့။ဒိဋ္ဌိစရိတ္တမန္တတ။နာတိပဝေဒကတံ။ဒါကြလေတဏှာကတော့လည်းသိမများပဲနဲ့ဉာဏ်ကလည်းသိပြီးတော့မထက်တဲ့ပုဂ္ဂိုလ်ကြတော့ဥက္ကမောင်ရေ။စိတ်တဏှုပသနာဝိသုဒ္ဓိမေကောစိတ်တဏှုပသနာဒီနိဗ္ဗာန်ရောက်ကြောင်းသူ့မှာသွားဖြစ်တယ်။ဒါပြန်ဒိဋ္ဌိရဲ့ရှိတဲ့ပုဂ္ဂိုလ်ညာနှောင်းနှောင်းနဲ့ဒိဋ္ဌိရဲ့ရှိတဲ့ပုဂ္ဂိုလ်မှာဘဝိပဿနာမိမိအထောက်အမှာပါလေ။စိတ်တဏှုပသနာသတိပ္ပံအထောက်အမှာ။ရှင်းလား။တဏှာများများနဲ့ပုဂ္ဂိုလ်ကြတော့ဝေဒနာနှုပသနာအထောက်အမှာတဏှာများပြီးညံနေတဲ့ပုဂ္ဂိုလ်ကြတော့ကာယ ानु ပသနာအထောက်ရတယ်ရှင်းမလားတို့တော့တရားတွေတရားဆရာဝေဖန်တာတွေလည်းအမှန်တမ်းကောင်းပါလေကောင်းမင်ကောင်းရတော့လေတရားအမှန်မှန်ပါလေလို့ဘုန်းကြီးများကလည်းတောင်းဝန်လည်းယူပါလေဘုန်းကြီးများတို့လည်းပညာကျဲတဲ့ပုဂ္ဂိုလ်နဲ့မို့လဲလေးလေးလေးစားပါလေတို့တော့တခါယူကြအောင်လို့တရားဝါတို့ဥက္ကမောင်းလို့နော်ဘဂဝတိမဲ့ဒီဘာဟုပယ်မရမှာတော့ဆိုတာမေးလိုက်တဲ့အခါကျတော့ဒိဋ္ဌိဝိသေစာပယ်မရမှာဘဂဝတိမဲ့ရခြင်းလို့ရှိရင်ဒါဖြင့်ဒကာဓမ္မတို့သိတဲ့အတွက်ဩဒိဋ္ဌိပယ်ရင်ဝိသေစာအလိုလိုသွားဒိဋ္ဌိပယ်ရင်ဝိသေစာအလိုလိုသွားတယ်ဆိုတာဘယ်သဘောကျလဲ။ဒါကရင်ဟုတ်တယ်မှာလဲပါဠိတော်နဲ့ကွာရှိပါတယ်။ဒါဖြင့်ဒီနေ့ညဒဂရမလေးမက်လေးပါးမှာလည်းသောတာပတိမက်ကစရမှာသာလင်အထက်မဲ့တက်လို့ရပါတယ်ခုံတက်လို့ရတာမျိုးတော့ဟုတ်ကြပါရဲ့လားအဲဒါကြောင့်ဒိဋ္ဌိကျဲလည်းရှိပြန်စိတ်ပေါ်လည်းငါကျဲဆွဲပြန်ပထမမက်ကိုလည်းရှင်းဥစွာအထုဝမဲ့အချက်လည်းဖြစ်နေတော့ကြောင့်ဒဂရမစိတ်တဏှုပသနာပြီဒီဒဂရမတွေနဲ့ဆွဲရောတယ်မှန်ပါဘူးရှင်းညားလားဘာနဲ့လေတော့ပါလေအားလုံးကြီးဆိုင်ပြီးတကယ်တော့ဩဒါဖြင့်စိတ်တဏှုပသနာဆရာဘုန်းကြီးဟောတော့ပါပဲတို့ကလည်းဒိဋ္ဌိကျင့်များတာကတည်းကြောင့်ပထမမေရကျင့်လို့ရှိရင်လည်းဒိဋ္ဌိခွာမရမှာဖြစ်နေတော့ကြောင့်စိတ်တဏှုပသနာအတော်ရေးကြည့်နေပါဘောလားဆိုတာပေါ်လာကြဘယ်နည်းများပေါ်လာကြပါစိတ်တဏှုပသနာရေးကြည့်တယ်နော်ကဲဒကာဓမ္မတို့ဒီနေ့ညဘာဥပဒနာပေးမထင်ကြစိတ်တဏှုပဒနာပေးတယ်နော်အဲ့တော့စိတ်တဏှုပဒနာပေးတော့မယ်လို့ဆိုတော့
သိတ္တ ानु ပါဒနာပေးတော်မယ်လို့ဆရာဘုန်းကြီးကပြောတော့ဒကာရမတို့ရှင်သာရိပုတ္တရာနဲ့ရှင်မဖယားကလည်းဝါလို့သိတ္တ ानु ပါဒနာကောင်းပါလေဥက္ကမောအမှန်တန်ကောင်းတယ်လို့တာဝန်ယူထားဥဒဉ္စေသိတ္တ ानु ပါဒနာဖယားကကောင်းတယ်လို့တာဝန်ယူထားတယ်နော်အင်္ဂုတ္တမှာပဲတာဝန်ယူထားဘယ်လိုတာဝန်ယူထားကြုံဆိုတော့ဒကာရမတို့ကိုယ်မျက်နှာမှန်ပေါ်မှာတင်ကြည့်လိုက်တဲ့ခါကြလို့ရှင်းဖြင့်ဘယ်နေရာမှာညှင်းဘယ်နေရာမှာမှဲ့ဘယ်နေရာမှာတင်းတိတ်ဘယ်နေရာမှာပြိလိမ့်ထားတာမင်းညွတ်သေးဘူးဆိုတာမျက်နှာမှန်နဲ့ဟောက်လိုက်ပြီနဲ့တပြိုင်တည်းကိုယ်မျက်နှာကြောင့်ကိုသိမသိကြဘူးမျက်နှာမှန်နဲ့တက်လိုက်လို့ရှင်းကိုယ်မျက်နှာကြောင့်ကိုသိဘာကြောင့်တော့လို့မေးတဲ့ခါကြလို့ရှင်းဖြင့်ကိုယ်ပြိလိုက်တာကိုကိုယ်မှန်နဲ့တိုက်ကြည့်လိုက်တဲ့အခါကိုယ်မျက်နှာအကြောင်းကိုကောင်းကောင်းပေါ်လာသလိုတရားဓမ္မကိုကိုယ်ကံတန်ဖြစ်တဲ့စိတ်ကိုကိုယ်နောက်ကရှုရလို့ရှင်သာပေါ်လွယ်တယ်ပေါ်ကြပါကိုယ်ကံတန်ဖြစ်တဲ့စိတ်ကိုကိုယ်နောက်ကဘယ်စိတ်ဖြစ်ဖြစ်ကိုယ်ကံတန်အလိုဘလေးဖြစ်သွားပြီလို့နောက်ကသိဒေါသလေးဖြစ်သွားပြီလို့ဒါမသိပါနဲ့ဆိုရရပါဘာသာငါကကိုယ်မျက်နာပေါ်ရှိတဲ့တင်းတိတ်ကိုယ်မျက်နာပေါ်ရှိတဲ့ဖဲ့ပါလားကိုယ်မျက်နာပေါ်မှာရှိတဲ့ဖိလိမ့်တာကမငြင်းညွတ်မှုပါလားဆိုရင်လွဲပါဒါဖြင့်တရားဓမ္မကိုစဉ်းစားကြစို့မန်ပေါ်မှာရှိတာကိုယ်မျက်နာအကြောင်းကိုယ်ကောင်းကောင်းသိသလိုဒီမှာလည်းညံမှန်နဲ့ကြည့်လိုက်တဲ့အခါကျတော့ကိုယ်ဖြစ်တဲ့စိတ်တွေကိုယ်ကုန်သိညံမှန်နဲ့တင်းကြည့်လိုက်တဲ့အခါပဲနဲ့လေဒါကြောင့်ရှင်သာရိပုတ္တရာတို့ဘုရားတွေကနောစေဘိက္ခုပရသိတ္တဝိဇ္ဇာနေရောဇာနေရအတ္တမစိတ်တံဝိဇ္ဇာနေရသူတော်ဘာစိတ်မသိကျင်နေပါကြီးกว่าကိုယ်စိတ်ကိုသိရင်တော်ပဲဘယ်လိုပါလဲ။ဟောတဲ့ကောင်ကအတော်ရှာခဲနေတယ်လို့ဆိုကြမလားတရားဓမ္မတို့ဘယ်နဲ့ဆိုကြအလွယ်လေးပဲဆိုကြမလား။ဥက္ကမဘယ်နဲ့သူများစိတ်သိရမှာဘယ်ရသေးရကိုယ်စိတ်ကိုသိရရှင်းကြဒကာဓမ္မတို့ဘုရုစိတ်ဘုရုသိရမှာဟာဒါပြန်မယူသေးပါဘူးဒကာဓမ္မတို့ကိုယ်စိတ်တော့ကိုယ်သိနိုင်ပါသေးတယ်ရှင်းကြလားကိုယ်စိတ်တော့ဘယ်နဲ့လုံးကိုယ်စိတ်တော့ကိုယ်သိနိုင်ပါသေးတယ်ဆိုတော့နေရာကြပြီဒကာဓမ္မတို့ဘုရားကလည်းသူဘာစိတ်ကဲခတ်ရတာမှားသည်ရှိမှန်သည်ရှိပါတယ်ကွာမိမိစိတ်မိမိကဲခတ်ပါလို့ဆိုတဲ့စကားလေးဟာကဥက္ကမောင်တဲ့ကောင်းပါကောင်းပါပါဒကာဓမ္မတို့သူတော်ဘာစိတ်ကဲခတ်ရတာကဘာလဲမိမိစိတ်မိမိကဲခတ်ရတာမှန်တယ်ဆိုတော့မိမိစိတ်ကိုမိမိကဲခတ်တာဒီစိတ်တာနုပါဒနာပေါ်ကြပြီမိမိစိတ်ကိုတော်နေရကြတယ်ပါဠိတော်ပါလားအမှန်နဲ့ကြရပါဠိတော်ပါလားဒကာရမတို့ဘုရားသခင်ကိုရမေကြီးသည်ရှင်သာရိပုတ္တရာပညာကြီးသည်ဥက္ကမောင်ေတကယ်ကိုဒကာရမတွေသနာတော်ကြောင့်သူဝါစိတ်ကဲမခံနဲ့ကိုယ်စိတ်ကိုကဲခတ်ရေဆိုတော့တဲ့တဲ့ကြဘူးဒီနေ့ဆိုတော့တဲ့ကိုယ်စိတ်ကိုကဲခတ်ရင်တဲ့ရမနော်ဒါဒါဖြင့်ကိုယ်စိတ်ကိုကိုယ်ကဲခတ်လို့ရှင်တဲ့ရမယ်ဆိုတော့ကြောင့်ဘုရားသခင်ကိုရမေကြီးကလည်းဒီလိုလုပ်ပါလားกว่าသူဒီကလည်းပြောလိုက်တော့သာရကစိတ်တံသာရကစိတ်တံဒီပဇာနာတိလောဘကိုရင်လောဘပါရလို့နောက်ကနေသိပြီးကွာမလားဘူးလားဒီခန္ဓာ၅ပါးကထုတ်လိုက်ပြီဒီကရမခန္ဓာ၅ပါးကစိတ်ကလုံးမရှိတော့ခန္ဓာ၅ပါးကဘာပဲရှိတော့မစိတ်ကလုံးမရှိတော့နော်ဘယ်နဲ့စိတ်ဒီကားလို့ဆိုရင်တလုံးနဲ့ပဲလားဗျာလို့မေးတော့ဒကာဓမ္မတို့စိတ်ကတလုံးနဲ့ပေါ့ပဲပြုတ်ပြီးပေါ်နိုင်ပါ့မလဲမှန်ပါဗျာစိတ်လေးလည်းသောက်ကျင်တယ်ဟုတ်လားကုရီလည်းသွားကျင်တယ်ဆိုလို့ဖြစ်နိုင်မှာမဖြစ်နိုင်ဘူးစိတ်လေးသောက်ကျင်တဲ့စိတ်ချုပ်ပြီးမှကုရီသွားကျင်တဲ့စိတ်ကျင်ငယ်ဆုံးကျင်တဲ့စိတ်လားမှာမဟုတ်လားအင်းညာဥပ္ပဇ္ဇရေစိတ်တန်အင်းညာစိတ်တန်ဤဥစ္စရိကိုတပါးသောစိတ်ချုပ်ပြီးမှတစ်ခုသောစိတ်ချုပ်ပြီးမှတစ်ခုသောစိတ်ဖြစ်ရတတဝသန္တာမှာနှခုပြန်ကလေးရဘူးကွာရှင်းကြပါလားတခုသောစိတ်ချုပ်ပြီးမှတခုသောစိတ်ဖြစ်ရမယ်ဆိုတော့ဒကာဓမ္မတို့ကတခုသောစိတ်ချုပ်ကြကိုတခုသောဖြစ်တဲ့စိတ်နဲ့ပြန်ပြီးအကဲခတ်ပါ
ပါ့ဗျာမဟုတ်ဘူးလားတခုသောစိတ်ရှုပ်သွားတာကိုတခုသောဖြစ်ပေါ်တဲ့စိတ်နဲ့ကဲခတ်တခုသောဖြစ်ပေါ်တဲ့စိတ်နဲ့ကဲခတ်လိုက်တဲ့ခါကြလို့ရှင်းဖြင့်တရားဓမ္မတို့ဖြစ်ပေါ်တဲ့စိတ်နဲ့ကဲခတ်လိုက်တော့ထုတ်တာနေစာဖြစ်ပေါ်ရဲ့ကဲခတ်နိုင်တဲ့မက်ကလာဖြစ်လာထုတ်တာကဖြစ်ပေါ်ရဲ့ကဲခတ်တာကအော်ဒီလိုသွားရမှာပါလားဆိုတာဒီကမောင်ပေါ်လာဘောလာဘောလာဓမ္မတော်ပေါ်လာသေးဘူးလားပေါ်ပါဘူးတကူတော့ရှင်းစွာမိမိတန်တာငါးစိတ်ကလည်းသိနှစ်တက်မချုပ်ပဲနဲ့နှစ်မဖြစ်ပါဘူးပေါ်ပါဘူးဓမ္မတွေတက်မချုပ်ပဲနဲ့ဒါဖြင့်တက်ကိုနှစ်နဲ့အကဲခါပေါ်ကြပါလေဓမ္မတွေတက်ကိုနှစ်နဲ့အကဲခါပါလို့တဝဲလုံးကြီးပြေးလိုက်ပါလေတက်ကိုဒါအဲ့ဒီလိုကဲခတ်လိုက်တဲ့ခါကျတော့ဘုရားဓမ္မတို့ဒါကြောင့်ရှင်သာရိပုတ္တရာကြီးကဟောရှာကာယမိမံပမကထပရိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝံဝိရိဒဝါနဒုက္ခသဏ္ဍံကရိတ်တိရှင်သာရိပုတ္တရာကြီးအမိန့်ရှိတယ်။ဘွာတဲ့မင်းတို့စောင့်ပြီးသတိဓာပညာလေးနဲ့သတိဓာဝရိယစိတ်ကြီးပညာလေးနဲ့စောင့်ပြီးနေပြီဆိုမှဖြင့်ဘွာတဲ့ဒီအရမလေလာတိုင်းလာတိုင်းချင်းချုပ်တာလေးကိုဖြင့်ပြီးအောင်လုပ်မယ်ဆိုတော့ရှင်းစွာထိဋ္ဌံချက်ကလေးရှိမယ်ဆိုလို့ရှိရင်ဖြင့်ဒီထိဋ္ဌံချက်ကလေးဟာရှင်းစိတ်ချုပ်ပြီးထိဋ္ဌံချက်ကလေးပေါ်လာရှင်းစိတ်ချုပ်ပြီးထိဋ္ဌံချက်ကလေးပေါ်လာတတိယဝရိယစိတ်ပညာနဲ့ဖြင့်ငါဒီရှင်းစိတ်ချုပ်သွားတဲ့ဥစ္စာကိုဖြင့်ငါဒီပတိဝရိယပညာနဲ့ဘယ်စိတ်ဖြစ်ဘယ်စိတ်ချုပ်တယ်ဆိုတာငါသိအောင်လုပ်ပါတော့မယ်ဆိုတော့ထိဋ္ဌံကျက်သာရှိမယ်ဆိုလို့ချင်းဖြင့်ကွာတဲ့အကဲကခန့်နေမတွေ့တဲ့အချိန်တော့မရှိပါဘူးအကဲခန့်နေမတွေ့တဲ့အချိန်မရှိပါဘူးတဲ့ဓမ္မတွေအမှန်ဘုဒ္ဓံနေပါပေါ့လားဒါကြောင့်ဓမ္မတွေကနာမှာလောဘစိတ်ကလေးပေါ်လာတော့ရှုတဲ့စိတ်နောက်စိတ်ပေါ်နိုင်မလားပေါ်တယ်မပေါ်နိုင်သေးတော့ဒီလိုဝစိတ်ကလေးကအညာဝိသစိတ်တံအညာစိတ်တံနိယုတ်တိဆိုတဲ့အတိုင်းဓမ္မိုက်ပါဠိတော်မှာလည်းလာတဲ့အတိုင်းဒီစိတ်ကလေးကချာဆိုချုပ်တော့ပါချုပ်ပြောက်သွားဥက္ကမန်ကနောက်ကကဲခတ်တော့အကဲခတ်တော့ဗာမင်းတွေ့ပါလေဓရမတွေပါတွေ့ချုပ်တာပဲတွေ့ပြက်တာပဲချုပ်တာပြက်တာပဲမတွေ့ဘူးလားအော်ချုပ်တာဖြစ်တာပဲဒီဓမ္မတွေကတွေ့ရတော့တယ်ဆိုတာအကဲခတ်လို့တွေ့တာဓမ္မတော့ဘယ်လိုကြောက်မှလဲအကဲခတ်လို့တွေ့အကဲမခတ်တဲ့ပုဂ္ဂိုလ်များကြတဲ့ဥက္ကမန်တို့ဓမ္မဝါတွေတွေ့ပါမလားမတွေ့နိုင်ဘူးဆိုတာသိကြကြဒါဖြင့်သူများအကဲခတ်ကြမလားခုတက်နံပါတ်ကိုနှစ်နံပါတ်နဲ့အကဲခတ်ကြမလားအဲဒါကြောင့်တက်ကိုနှစ်နဲ့အကဲခတ်လိုက်လို့ရှင်းဖြင့်ဘုန်းကြီးတရားဓမ္မတွေစိတ်တဏှုပ္ပတနာဖြစ်ပါတယ်တက်ကိုနင်းနေကဲခတ်လိုက်ရင်ဒီနေ့သေးသေးချာချာမှကြတဲ့အင်းကြလို့ရှိရင်ဖြင့်ထိုင်ပြီးစောင့်ငါနေဘယ်စိတ်ကလေးပေါ်လာရင်ကြည့်ကြည့်တဲ့ကဘယ်စိတ်ပေါ်လာလားပေါ်လာတဲ့စိတ်ကလေးကိုရှိမရှိကဲခတ်ရှိမရှိကဲခတ်တဲ့အခါကျတော့ပေါ်လာတဲ့စိတ်ကကဲခတ်တဲ့စိတ်ပေါ်လို့ရှိရင်အရင်စိတ်ကရှိသေးရဲ့လားအညာဝိသေစိတ်တံအညာစိတ်တံနိယုတ်တိဆိုတော့နောက်အကဲခတ်တာကပေါ်လာရင်ရှေ့စိတ်ချုပ်ပြီးသားကမှတ်ပြီတော့အကဲခတ်တဲ့စိတ်ပေါ်ရင်ရှေ့စိတ်ချုပ်ပြီးသားကခွင့်ရတဲ့ဓမ္မတွေကစွဲစွဲမြဲမြဲသာမှတ်လိုက်ပါတော့ရှင်းကြလားဒါဖြင့်ဓမ္မတွေအရင်ကြတော့သတ္တဝန်တွေကလေးသမ္မန်ရှူတာပေါ့ဗျာနော်ရှူရနေပြီးဒီကာလမှာဓမ္မတွေသံဃာမအင်းဟောနေရကရားလာတယ်ဒီနေရာကနားလာတယ်ဆိုလို့ရှိရင်ရှူတာရှုပ်တာချုပ်ပိုက်ရှူတာရိုက်တာကိုရှူတာရှူတာသိရိုက်တာသိတဲ့စိတ်ကလေးဥက္ကမဖြုတ်ဖြုတ်ပြီးခါလာအဲရတဲ့စိတ်ကလေးရှိဘူးရတာလေးရှိမရှိကဲခါလာရှိသေးရမရှိတာဘာခေါ်ကြအကဲခတ်တာကဩမရှိတာအိစာကဲခတ်တာကမက္ကဆိုတော့ဥက္ကမရေမက္ကဆိုတော့မက္ကဆိုတာဒီအဝိဇ္ဇာလားဝိဇ္ဇာ။ဟောဝိဇ္ဇာ။ဒီလိုတက်တာမျိုးလိုချင်သေးရဲ့လားမလိုချင်တော့ဘူး။မလိုချင်တာကအလောဘဆိုတာ
မသေးကြဘူးလားအဲဘာသာတာဖြစ်နေပါသွားဘာသာတာဖြစ်နေပါသွားတော့သို့တော့အဲ့ဒါတွေကပါပြီးသားကိုဒါဒကာဓမ္မတွေကသိထားပြီးဒီကလာအော်အကဲခတ်တာဒီဘယ်နှပါးနဲ့ကဲခတ်ပါလိမ့်မလို့ဆိုတာကိုဝေဖန်ကြပါစို့နော်နေတော့သမာဓိတိသမာသင်္ကပ္ပသမာဝါမသမာပတိသမာသမာဓိဆိုတဲ့မဲ့ခင်၅ပါးဟာအကဲခတ်တဲ့တရားလို့မှတ်လိုက်ဘယ်လိုမှတ်ကြသေချာမှတ်ပါတော့ဒကာဓမ္မတွေချုပ်သွားတဲ့တရားကို၅ပါးနဲ့အကဲခတ်ချုပ်သွားတဲ့တရားကို၅ပါးနဲ့အကဲခတ်တော့ထုတ်သွားတဲ့တရားကအနေစာငါးပါးနဲ့ကဲခတ်တာကဝိပဿနာမဲ့ဆိုတာဒါပဲ။ဘုရားဓမ္မကထုတ်သွားတာကိုသိတိုင်းသိတိုင်းဗာမဲ့ဖြစ်ပါလား။ဝိပဿနာမဲ့ဖြစ်။ရှင်းရလား။ဥက္ကမရေထုတ်သွားတာကဘာလဲလို့အကဲခတ်တာကမဲ့စလားဝိပဿနာမဲ့လားလို့တခါယူလဲ။အဲဥပဒနာမဲ့ဆိုတဲ့ဥစ္စာတရားတော်မှာလောကုတ္တရာမဲ့မဟုတ်သေးဘူးနော်ဘာမဲ့ပါလိမ့်ဥပဒနာမဲ့ဆိုတာလောကီမဲ့ပဲရှိသေးတယ်တရားတော်မှာဘယ်လိုပြောကြ။အော်လောကီမဲ့ခင်ရပါဟဲ့ဆိုနိုင်ရလောကီမဲ့ခင်ရပြီငါတို့ချင်းလောကီမဲ့ရပြီအဲ့ဒါကိုယ်စိတ်ကိုကဲခိုင်းရင်ဘာမဲ့ရမလဲကိုယ်စိတ်ကိုကိုယ်ကဲခတ်တော့တရားတော်မှာအကဲခတ်တဲ့ထဲမှာလည်းစိတ်ပါတာပဲအကဲခတ်ကြရကလည်းစိတ်ပဲမှန်ပါပါနှစ်စိတ်ပြိုင်နေမှာမပြိုင်နိုင်တော့အရင်အကဲခတ်ခံရတဲ့တရားကြီးရှိသေးရဲ့လားမရှိပါဘူး။ဒါရင်မရှိတာအကဲခတ်တာကအေးဒီလိုဆိုတော့တရားဓမ္မတွေအင်းဒါဘုရုခန္ဓာအကဲခတ်တာပါလိမ့်မယ်။ဟောဒါရင်ခန္ဓာနောက်ကသမာဓိရှိလိုက်ရင်သမာသင်္ကပ္ပလိုက်သမဝါယမသမာတိသမာသမာဓိသာလိုက်တော့ဓမ္မစရိယာအကျင့်ကျင့်တယ်လူလိမ္မာမို့ခန္ဓာနောက်ကဘာလိုက်ရအဲဓမ္မစရိယာအကျင့်ဆိုတဲ့မက်ကလိုက်မလာဘူးလားအဲဓမ္မစရိယာအကျင့်ဆိုတာမက်ကဓမ္မစရိယာအကျင့်ဆိုတာဒါပါပဲမက်လည်းမဖြစ်ဘူးလားဘယ်နဲ့ကြောင့်မက်ဖြစ်ပါလိမ့်လို့လို့နေတဲ့အခါကျတော့မှဒကာဓမ္မတွေဒီထဲမှာငါးခုထဲမှာဒကာဝတို့ဒီမောင်တို့ကကဲခတ်တာဗောတဏှာပါသေးမပါဘူးဒါရင်တဏှာဖြတ်တဲ့တရားငါးခုရှင်လွဲပါဒါဖြင့်ဒါကိုဝိပဿနာမဲ့လို့ပရိသမီရာမိုက်ကလည်းဆိုထားပါနော်ဒကာဝိပဿနာမဲ့မရဘဲနဲ့ဒကာဓမ္မတွေတပွဲလုံးမှတ်ပါလောကုတ္တရာသောတပတ္တိမဲ့ဘယ်သူမှမရဘူးဆိုတာသုံးပြချက်သူရမှာဘုမရသူရပြီးမှနော်သူမရဘဲနဲ့ရလိမ့်မယ်ဆိုတာတော့ဘယ်ခါကာလမှာအယုံကြည်မရှိပါနဲ့ဘယ်တော့မှမရဘူးဆိုတော့သုံးနေချက်ပါဒါဖြင့်လောကုတ္တရာမဲ့ရှင်ပြေးပြီဘာပါလိမ့်ကြသမားလောကိမဲ့နော်ဒါကြောင့်တနေ့ကပြောခဲ့ရတယ်ဘယ်သမားတို့သိတဲ့တိုင်းအယုံမတက်ဘဲနဲ့နေထွက်တဲ့နေ့ရလို့ဥက္ကမောင်ရှားပါလိမ့်ရှိကောရှိပါအဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေဝိပဿနာမဲ့ဟာတကယ်လောကုတ္တရာမဲ့ထွက်တော်မလို့အာယုံတက်တာပါပဲဆိုတာဥက္ကမလေးစားဆုံးမှတ်လိုက်ပါဘုရား။အဲသူမပါပဲနဲ့ရနိုင်မှာရနိုင်ပါဘုရား။ဒီတဲ့အကိုကဒါကနာမရူပပရိစ္ဆေဒကျမ်းမှာလာတာကိုပြောပါလေ။နာမရူပပရိစ္ဆေဒကျမ်းကအာယုံတက်ပဲနဲ့နေမတော့ပါဘူးကွ။အာယုံတက်မှနေတတ်ပါတယ်အဲ့ဒီတိုင်းပါပဲဝိပဿနာမဲ့ရှေ့မပြေးဘဲနဲ့လောကုတ္တရာမဲ့နောက်ကမလိုက်နိုင်ဘူး။ပေါ်ကြ။အဲ့ဒါလေးပိုင်ပိုင်နေနေသိထားရမှာ။ဩတို့လောကဝိပဿနာလို့ရှင်းမလား။မဲ့အလောက်ကသူ့ဟာသူပေါ်မဲ့အလောက်။သဘောကြလား။တို့လောကဝိပဿနာရှိရမယ်လို့မဲ့အလောက်ကသူ့ဟာသူပေါ်ရမယ်အလောက်ဒီကမောင်ရေရှင်းမလား။ဝိပဿနာရှိရမယ်လို့ကကျေတော့အင်းတိတ်အားလိုက်လောက်ရမယ်လို့ပေါ့ဗျာမက်ပေါ်ကိုလောက်ကတော့ဝိပဿနာမက်ကအနန္တရပြေလျှော့ဘူးဗျာအနန္တရပြေလျှော့ဆိုတော့မက်ကပြေခွင့်ကလောကုတ္တရာမက်ကအနန္တရပြေရှိပြေလျှော့ပန်ဆိုတော့ပြည့်စည်ရှိပေါ့ပြေလျှော့ပန်ဆိုတော့အကျိုးကပေါ်တော့ဒါဖြင့်ကျေတော့ကအကြောင်းသာလောက်ဖို့လိုပါတယ်အကျိုးလောက်ဖို့ရလိုသေးလားဒါဖြင့်ခမည်းတော်ကြိုးစားရမယ်လောက်ကကိုယ်စိတ်ကိုကိုယ်ကဲခတ်ရမယ်ဝိပဿနာမယ်
ဆုံးဖြတ်ချက်ကြားပြီကိုယ်စိတ်ကိုကိုယ်ကဲခါရမယ်ဝိပဿနာမဲ့တော့ဒီနေ့လေးလေးသောသောမှတ်ပါဒီနေ့လေးလေးသောသောမှတ်ပါကျမ်းစုံလည်းပြောနေတယ်လူရဲဆိုင်အောင်လည်းပြောနေတယ်ဒါနိဗ္ဗာန်ကြောင့်ကိုယ်ပဲလိမ့်မယ်ဥက္ကမောင်းနိဗ္ဗာန်ကြောင့်ကိုယ်ပဲလိမ့်မယ်ဆိုတဲ့ဥစ္စာရှင်းရှင်းလင်းမှတ်သမ်းပါကိုင်းကဓမ္မတို့ဒီနေ့ကစကားပဲပြန်သုံးလိုက်ပါအောင်တော့မယ်ဒီနေ့စကားပြန်သုံးတော့မယ်ဆိုတော့ဥက္ကမေဝါးစိတ်နှလုံးကိုဥဟာတို့ပုတ်တာပေါ့ရှင်ပုတ်တော့ပူးမလာပဲဘူးဩငကူကပါလာတဲ့အပူလားအားဆိုင်မှုကြောင့်ပူလာလားရှင်းဒါကအားဆိုင်မှုဘုရားအားဆိုင်မှုကြောင့်ဘုရားရာကသိပါပြီတဲ့။နောက်မီးကျွက်လာတဲ့အခါကျတော့အားဆိုင်မှုမပါဘဲနဲ့ထွက်သလားအလိုလိုထွက်လာလား။အားဆိုင်မှုပါဘုရား။ဒါဖြင့်မီးပူလောင်ပို့လို့ရှင်းမီးထွက်တာပဲ။မီးပူလောင်ပို့လို့ရှင်းဒါကမေလိနာပညာလားနော်။မေလိနာပညာကလာတော့ခမည်းတော်ကဝိပဿနာရှိအောင်ပဲမက်ကလိုလိုပေါ်မယ်။ခမည်းတော်ကပူအောင်လို့မရှိဘူး။မီးအလိုလိုထွက်လာလိမ့်မယ်။တပိတော့မတ်မရသေးဘူးခင်ဗျလူသေးပဲဗျာတပိတော့ရှာအောင်မှာဗျာလုံးနေတာဒါသာရှုရှင်းမလားရှင်းပြတာရှုနေပါရဲ့ဓမ္မတို့ကိုယ်စိတ်သာကိုယ်ကဲခန့်နေပါလို့ကြီးစွာသောသတိပေးလိုက်ပါလေဘာကဲခန့်ရကိုယ်စိတ်သာကိုယ်ကဲခန့်ဖို့လို့ဟာခင်ဗျားတို့အလုပ်ပေါ်တာပါဖြစ်ဖို့ရခင်ဗျားတို့လုံးမရှိပါဘူးကိုယ်စိတ်ကိုကိုယ်ကဲခါလိုက်လို့ရှင်မြုပ်ပဒနာဉာဏ်ရင်လာလို့ရှင်မဉဏ်ပေါ်လာမှာပဲဥစ္စာမောင်ကျင်းနပ်ပဲကျုပ်လုတ်တော့လုံးနေတာပဲဗျာဘုရားဒီနိဗ္ဗာန်မြင်တဲ့သောတာပတ္တိမက်ကမလာသေးဘူးခင်ဗျားတို့ကြီးရင်ကြီးလိုက်ဟာမေးထွက်လာအောင်မဘူးသေးလို့ပါရှင်းကြဘယ်လိုဆိုကြပါဒါပြန်ခင်ဗျားဥပဒနာအလုံးနေလို့လို့ဆိုနည်းနည်းဆိုကြအဲ့တော့အလုံးနဲ့လေတော့မိထွက်လာအောင်မပူသေးလို့မထွက်သေးတာခင်ဗျားတို့ကမိထွက်လာအောင်ဖြတ်ပွက်တယ်လို့ဟာကုတ္တဝံပေါ့မှန်ပါဘူးမြတ်တော်ဝံလို့ဆိုလို့ရပါဘူးအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေမှာတဲ့ကုတ္တဝံသုတ္တဝံဆိုတာနှဝန္ဒပိရိကာလာသိလိုက်တော့ဝိပဿနာလုပ်ဖို့ကုတ္တဝံမဲရဖို့ဟာမဲ့ပေါ်လာဖို့ရမဲ့ရလို့ဥပဒုဝန်လာမှာပဲမှန်ပါဘူးမဲ့ရလို့ကဘာလဲတရားဓမ္မတွေသူဟာဒီရင်းလို့ပေါ်လာတာပဲရှိ။တရားပင်ဆိုင်ဖို့တည်းသည်တရားပင်ဆိုင်ဖို့ရန်ဥက္ကမောင်းဒေသီဆိုင်တဲ့ပုဂ္ဂိုလ်ကြောက်။တရားသီးသီးဖို့ရန်လည်းသီးသီး။မဲ့ပါစီထူတောင်းဖို့ပေါ့။ကျွတ်တော့တရားပင်ကြီးပွားရေးကလုံးနေဖို့ပဲ။ဒီမှာလည်းကျွတ်တော့သန္နာမှာဝိပဿနာဉာဏ်နဲ့ဒကာဓမ္မတွေဖြစ်။ဘယ်စိတ်လာလာပုထုဇဉ်သန္နာမှာလာတဲ့38ပါးသောစိတ်ဟုတ်လား။ဒါရီသာခမည်းတော်ကကိုယ်ကံတံပေါ်တဲ့စိတ်ကိုယ်သာရှုနေသမ်းဘာမှမရှိရင်ရှုစိတ်ရှိုက်စိတ်ကိုရှုသဘောကျလောဘလာရင်ဘာလုပ်မလဲဖြစ်ဖြစ်ရှုပဲလောဘလာလို့ရှိရင်လည်းဘာပါလဲငဲခိုက်ကြည့်တဲ့အခါကျတော့ဖြစ်ပြီးပြည့်သွားတဲ့ဓမ္မပဲခင်ဗျားတို့သူလောဘရဲ့လို့တွေ့သေးရဲ့ဘာပြုမလဲဟောအိဋ္ဌာပဲတွေ့ရတာဗျသဘောပါကြဘာတွေ့ပါလဲဒေါသလာလို့ရှိရင်လည်းနောက်ကနေကဲခတ်လိုက်ပြန်တော့ဒေါသတွေ့သလားဖြစ်တဲ့တွေ့ဖြစ်ပြီးပြတ်သွားတာပဲတွေ့တယ်ဆိုတော့ဘောကြဝိသိကိစ္စလေးလာတာလေးကိုလည်းဒကာဓမ္မတွေကနောက်ကကဲခတ်တာဘောကိုပန်ကိုကြည့်တယ်လို့ပဲသူဝိသိကိစ္စလေးတွေ့လားဒကာဓမ္မတို့ဖြစ်ပြပဲတွေ့တယ်ဒါပြန်သံဃာစိတ်တန်သံဃာစိတ်တန်ဒီပဇာနာတိဆုံညာတော့လေဒကာဓမ္မတို့တွေ့တာကတော့သမုဒိယဓမ္မအနုပတိဘောဝေဒနာသူဝေတိဝေယရမနုပတိဘောဝေနာတုဝေသမှုပြန်နဲ့ဝေယပဲသွားတယ်။ရှုမှုနဲ့ပြတ်မှုပဲသွားတယ်။ရှင်းကြလား။မောဟတွေ့ကြလားရှင်းမှုပြတ်မှုတွေ့ကြလား။အဲအဲ့ဒီတော့ဒကာဓမ္မတို့ပဋိပဒံပါဠိတော်မှာလဲရှေးပိုင်းနဲ့နောက်ပိုင်းဆက်ကြည့်ရတယ်။ရှေးပိုင်းနဲ့နောက်ပိုင်းဆက်ကြည့်ရတယ်ဒကာသစ်တွေ့ရနော်။ဝေနာရှုဝေနာရှုဆိုမဲ့တွေ့တဲ့ဘုရားဝေနာတွေ့ပါလားတကယ်ရှုလိုက်တဲ့ခါကျတော့မရှိမှုတွေ့ပါသလားဒါဖြင့်ဟုတ်တော်အဘဝဋ္ဌေနအနေချမ်းဆိုတဲ့တိုက်ဟုတ်တော်ဖြစ်ပြီးအဘဝဋ္ဌေနအိနိယနဲ့မရှိခြင်းတွေပဲနဲ့အနေချမ်းအနေချပဲဆိုတဲ့တိုက်အင်းတရားဓမ္မတို့ကဲခတ်လိုက်တဲ့ခါကျတော့ဝေဒနာမတွေ့ပါဘူးခင်ဗျာတပည့်တော်အနေချတွေ့ပါတယ်
သဘောကျဘာလည်းများတွေ့ရောဒီနှိစ္စကလည်းသူများနှိစ္စလားမိမိခန္ဓာနှိစ္စလားပေါ်လိုက်ပေါ်လာပြီကိုယ်စိတ်ကိုကိုယ်စိတ်ကဝိညာဉ်နဲ့ခန္ဓာကိုဒါကတော့သူများနှိစ္စလားမိမိခန္ဓာနှိစ္စလားဟောတဲ့နေရာကျဒါကတော့သူအကဲခတ်လိုက်ပါရောကိုယ်အသေးကိုမြင်တော့လားအကဲခတ်လိုက်တော့ဘာမြင်သွားလဲကိုယ်ခန္ဓာအသေးကိုမြင်တယ်ဒီကမောင်ကြီးဘာတွေ့ကြဒကာဓမ္မတို့နော်တေလဘုဒ္ဓံမာလာဒကာဓမ္မတို့ကိုယ်အသေးကိုမြင်တယ်ဆိုတဲ့စကားလေးတစ်လုံးမှာအမှန်အရေးကြီးပါတယ်ဘလောက်ဒီအောင်အရေးကြီးတယ်ဆိုတော့သိတာကဒကာဓမ္မတွေကအကဲခတ်ကြည့်သမှမရဏံပိပါသစ္စာဩဒကာဓမ္မတွေသစ္စာတွေ့ဖန်တော့သစ္စာတွေ့ပြီတွေ့ပြီတွေ့ပြီကိုယ်တည်းကိုမြင်တာဟုတ်မရဏံပိဆရာဘာတွေ့ပါလဲအာအသေးဆိုတာတခြားလားအောင်မင်းလေဒုက္ခသစ္စာတွေ့တာပါလားဆိုတော့သာသနာတခါတည်းဒကာဓမ္မလေဘယ်ပုဂ္ဂိုလ်နိဗ္ဗာန်ရောက်ပါလဲဆိုတာဒီဒကာဓမ္မလေသစ္စာမသိဘဲနဲ့ဘာမှမရောက်ဒါကြောင့်ဓမ္မစွာကြာမှာသွားကြည့်တယ်မှာပေါ်လာဒကာဓမ္မလေဒီပြန်တိုင်းဒီကြောင်ပြောကြရတယ်ရှိတယ်ပေါ့ဗျာသို့သော်ဓမ္မစရိယကအားလုံးနဲ့ဆက်ဆံတာငါဒီသစ္စာမသိသေးထိုခါဘုရားဟူ၍ဝန်ခံသေးပါဘူးလားပါပါဘူးငါဒီသစ္စာမသိသေးထိုခါဘုရားဟူ၍အကျင့်ခါသစ္စာသိထိုခါဘုရားဟူ၍ဝန်ခံ၏ဒီခမရတို့မြတ်စွာဘုရားသခင်ကိုရမစသိတဲ့သစ္စာသွားသိကိုယ်သေးသည်နော်ကိုယ်သေးသည်မရဏံပိအဲမရဏံပိဒုက္ခသစ္စာဆိုတာသဘောကျဒါစိတ်ကလေးတစ်လုံးနဲ့သေတာကိုယ်သေးပဲဆိုတာဥက္ကမောင်တို့ဖြင့်ရိပ်မိပါပြီဒါဖြင့်ဘယ်စိတ်သေးသေးအဲဘ ᱹ ရုသေးလို့ဆိုကြမမိမိသေးပေါ့ဗျာတရားတော်လုံးဘယ်လိုမှကြမလဲဩမိမိသေးရပါသစ္စာပါမိမိသိမိမိသိတာကဘာသစ္စာပေါ့ဟောခမည်းတော်တခါလေးကိုနေရာကျသွားပြီတဲ့ကိစ္စညာဗရဟတော်ပြန်ဒါဒုက္ခသစ္စာလို့သိတယ်နောက်ကျတော့ဟောဒါသိခြင်းလို့သိတာမဟုတ်ပါလားဒကာဓမ္မတို့ဒီစိတ်ကလေးကလည်းအကြောင်းချုပ်လို့ဒီစိတ်ကလေးကဘာလို့အကြောင်းချုပ်လို့အကြောင်းချုပ်လို့အကျိုးချုပ်တဲ့တရားလေးဆိုတာလောဘမလားအေးဒါကြောင့်ဝိညာဉ်ချုပ်လို့နာယုတ်ချုပ်တာပဲဒကာဓမ္မကနာယုတ်ချုပ်လို့ဘာဆိုကြမလဲဝိညာဉ်ချုပ်တယ်ဒီလိုပြောမှန်ရင်ဝိညာဉ်ချုပ်လို့နာယုတ်ချုပ်လို့ဝိညာဉ်ချုပ်တယ်ဒါကနလကလာပိသုတ်ကံယုတ်ပါဠိတော်နလကလာပိသုတ်ကံယုတ်ပါဠိတော်ဒကာဓမ္မကဝိညာဉ်နဲ့နာယုတ်ဟာဒီလိုပြီးနေပါလေတခုချပြုတ်လိုက်ရင်တခုလဲတာပါလေသဘောကျအဲ့တော့အာရုံတရားတစ်ပွဲလုံးမှာမှတ်လိုက်တယ်မှာနာမရူပနေရောတာဝိညာဏနေရောတော့ရှင်းပြီနော်ဒီစိတ်ကလေးချုပ်ပုံပြပါလေဝိညာဏနေရောတာအဲသူတခုရှုပ်လိုက်လို့ရှင်ခန္ဓာငါးပါးကုန်ပါဒါကြောင့်တစ်လုံးလေးကိုဘုရားကံလိုက်သဘောကျလားဒီတစ်လုံးမှာရှုပ်ခန္ဓာငါးပါးကုန်ပါပါတယ်ဆိုတာလေးစားစွာနဲ့မှတ်လိုက်တော့ရှင်းမလားဟုတ်တော့ခင်ဗျားတို့မြင်တာလည်းငါးပါးကလုံးမြင်တာမဟုတ်ပဲမရှိတာသိတာဆိုတော့ဒီထင်းမရှိတာငါးခုကလုံးမရှိသွားတယ်မှန်ပါဘူးသဘောကျကြမရှိတာလည်းအဲငါးခုကလုံးမရှိတာကိုကျတို့မသိဘူးလားဗျာအဲကဲခတ်လိုက်တော့သိပါတယ်ဆိုသဖြင့်ဒကာဓမ္မတို့မရှိတာနေစာကဲခတ်တာကမေကာဖြစ်သေးဘူးလားဒါတော့ဒီထဲမှာလာကြည့်တော့ဒါလူမလာလူလိမ်မာလာတော့မဲတဲ့ခါကျတော့မဲပေါ်နေတဲ့အတွက်ဘယ်လိုဆုံးရဲ့ချလူလိမ်မာဆိုတော့ဒီဘက်ကဝိဇ္ဇာဒီတဲ့စဉ်းစားကြည့်ပါလားတမာရိဋ္ဌိဆိုတဲ့ဥစ္စာကညံမဖို့ဒါပြန်ဝိဇ္ဇာမဲ့ခင်ကတည်းကဝိဇ္ဇာကချုပ်ကိုယ်သိကိုမြင်တော့ဒီသိလိုချင်သေးရဲ့မလိုချင်တော့တဏှာကချုပ်တော့ဝိဇ္ဇာတဏှာကဒီနောက်ကချုပ်ဒီနောက်ကချုပ်နေတာဒီဘက်ခန္ဓာစိတ်ပေါ်ပါဦးလားခန္ဓာသေးမပေါ်ဘူးဆိုတာသိကြကြပါလားဩဒါပြန်လူမိုက်နဲ့လူလိမ်မာဒီပါသူပါလိမ့်မလို့ဆိုတော့လူမိုက်ကဗြမစရိယာကျင့်ကျင့်တော့ကြောင်းဒီဘက်ကအဝိဇ္ဇာတဏှာချုပ်တယ်အဝိဇ္ဇာတဏှာချုပ်တော့ကြောင်းနောက်ခန္ဓာမရဘူးလူလိမ်မာက
လူမိုက်ကပြန်ဝိဇာတနာလာတော့ကြောင့်နောက်ခန္ဓာရပါတယ်ဒါကြောင့်လူမိုက်ဖြစ်ရရှင်းမလားလူမိုက်ဆိုတာဒဂါရမတို့ဝိဇာတနာမချုပ်လို့နောက်ခန္ဓာရတာပါခေါ်ကြဝိဇာတနာချုပ်တဲ့ပုဂ္ဂိုလ်နောက်ခန္ဓာရသေးလားဒါပြန်လူမိုက်နဲ့လူလိမ်မှာဘာသူဆုံးတော့ဘာလဲပါဏိတသုတ်ဟောတဲ့အခါဘုန်းကြီးတနည်းပြောတဲ့အတိုင်းယနေ့ဒီနေ့ဒီဘာလပဏိတသူကြောင့်ကိုသူတွေသူအောင်ဆိုတော့ဩလူမိုက်ကဗြမစရိယာကျင့်ကျင့်လို့အဝိဇ္ဇာတနာချုပ်လူလင်္ကာကလူမိုက်ကဗြမစရိယာကျင့်မကျင့်တော့ကြောင့်ဒကာဓမ္မကအဝိဇ္ဇာတနာမချုပ်လူလင်္ကာကဗြမစရိယာကျင့်ဆိုတော့ဖြစ်ပြနေမဲ့နဲ့ကဲရအောင်လို့တော့ကြောင့်အဝိဇ္ဇာတနာပဲနေချုပ်တော့ကြောင့်နောက်ခန္ဓာပဲနေတော့မလာတော့ဘူးဆိုတာသိကြဗလားအဲ့ဒီကဲဆိုသေးကြတော့နောက်ခန္ဓာမလာရသည်တကယ်တော့မလေးကံသာရရင်နောက်ခန္ဓာလုံးဝမလာဘူးလာသေးရဲ့အဲ့ဒါကြောင့်သူတော်ကူတော်ပြန်တကယ်ဓမ္မတွေသိတဲ့အတိုင်းဒိဋ္ဌိချုပ်နေတဲ့အတွက်ပထမမဲ့ရကိုအလွန်ရေးကြည့်နေခိုင်းလာပြန်ဥက္ကမေခမရသာနာမှာပေါ်တဲ့စိတ်ကအကုသိုလ်စိတ်12ခုကလည်းပေါ်နေတာကြီးဖြစ်သဘောကြလားအဲ့ဒီလိုဒီစိတ်ကူတွေကလားဟာတိဒုက္ခချမ်းသာပြီးကျန်တာတွေကပေါ်နိုင်လာပြီဖြစ်နော်ဉာဏ်လုံးမျိုးစိတ်နာစိတ်နှာခေါင်းစိတ်တွေကလည်းပေါ်နိုင်မှုလားမဟာဘုဒ္ဓစိတ်ရှိကူဆိုတာလည်းပေါ်နိုင်တာတွေဖြစ်နေတယ်သဘောကျလားအဲ့တော့မဟာဘုဒ္ဓစိတ်ရှိကူတွေပေါ်နိုင်တာတွေဖြစ်နေတော့ဒကာဓမ္မတို့ဒီပေါ်လာတဲ့စိတ်တွေကိုခမည်းတော်ဒီကားလို့ဆိုလို့ရှိရင်ဒီထဲကမဲ့ငါးပါးထားပြီးဒီကားလည်းမဲ့ငါးပါးနှုတ်ပြီးရှုအောင်တပည့်ရံကြိုင်းလာဖြင့်အခုဘုန်းကြီးပြောလိုက်တဲ့နေ့ကဆယ်လူဘုဒ္ဓံကတုံးဆိုတော့တပည့်တို့ဘာရှိရမတုံးဆိုတဲ့အဖြေအသေးချထွက်သွားဘာရှိရမတုံးလို့မေးကြမလို့တော့လို့ပါဘာကြောင့်လို့ကိုယ်စိတ်ကိုရှုกว่าဘယ်လိုပါလိုက်ဒါဖြင့်တရားဓမ္မတို့ကိုယ်စိတ်ကိုရှုဆိုတော့ကိုယ်စိတ်မဖြစ်ရင်လည်းကိုယ်သေးတော့မယ်ကိုယ်စိတ်မဖြစ်ရင်ရှင်ရယ်ကိုရှင်တော့မယ်ဒါဖြင့်ဒကာဓမ္မတွေရှေ့စိတ်ကသေပြီးနောက်စိတ်နဲ့သက်ရှင်တယ်ဆိုတာသိကြဗလားသိကြပါဘူးဘုက္ကမောင်ဘယ်လိုပါလိမ့်နောက်စိတ်နဲ့သက်ရှင်တော့ဒါဖြင့်ဘုန်းကြီးကဒီနေ့ကပြောလိုက်ဒကာဓမ္မတွေအသေးရှင်နဲ့ကြည်ဒါနည်းနည်းပဲမျိုးမျိုးပဲဘယ်လိုပြောလိုက်ပါလဲဒါခင်ဗျားတို့အရှင်သိအသေးကိုအရှင်နဲ့ကြည့်ဆိုတော့မိသေးဘူးလားမိပါဘူးတိကိုနဲ့နဲ့ကြည့်ဆိုရင်ရောအနိစ္စနောက်ကမက္ကလိုက်ပါကြည့်ဆိုရင်ရောမိတာကြီးပဲဒီစကားသုံးမှုကအကုန်မိတာကြီးပဲဆိုတာသဘောပါကြအဲ့ဒါကြောင့်တရားဓမ္မတို့ဘယ်စိတ်ရှိမှာတော့လို့မေးရင်မနဲ့ဖြေကြအဲမိမိစိတ်မိမိရှိမှာသဘောကျမိမိစိတ်လောဘလာလို့ရှိရင်မိမိစိတ်လောဘကိုစစ်ပြည့်ရှိမိမိစိတ်ရောကလာမိမိစိတ်ကအိတ်ကလာပြန်တယ်မိမိစိတ်ကသူတော်ဝန်တို့ပြန်တယ်ဖြည်းဖြည်းရှုတာရောကရှုတာကြီးပဲမှားရမှာပဲခွဲဖြစ်တဲ့တရားတွေမဟုတ်ရောကစိတ်ပေါ်မှာမင်းနေတဲ့သာဇာလသံဃုတ္တဓမ္မတွေပဲဆိုတာသိကြဗလားကဲရုပ်စွာဆုံးတရားဓမ္မတော့မိမိပြုထားတဲ့ကုသိုလ်လေးတောင်မှဘာလို့ပါဖြည်းဖြည်းရှုရလိမ့်မဥပဒနာဟုတ်တယ်လေဘုရားစိတ်ကလေးနဲ့တိုက်ရှင်နေတာအဲ့ဒီအသေးလေးကျွတ်ကမကြည့်ရပေဘူးလားကဲမိမိမြင်စိတ်ကလေးပေါ်လာတော့လည်းဘာလို့ကမြင်စိတ်ဖြစ်ဖြစ်ရှုကြားစိတ်ကလေးလာပြန်လားနှာခေါင်းနဲ့နှာခဏလေးလိုက်တာပေါ့နော်အဲနာစိတ်ကလေးလာပြန်တော့ကြားစိတ်ကလေးလာပြန်အေးရောလို့ရံစိတ်ကလေးလာပြန်အဲကိုယ်ပေါ်မှာရားစိတ်ရံစိတ်ပေါ်လေကိုယ်ပေါ်မှာရှောက်ရှုနေအဲတော့ဒကာဓမ္မလေးအိမ်ကြတော့ထိုင်ထိုင်တဲ့အခါကျရှင်များသောအားဖြင့်တော့တရားဓမ္မတွေထိုင်ပြီးအာနာပါနာလေးလို့ပြီးဒီကလာနိုင်နာရိယာမှာစိတ်ထားပြီးဒီကလာထွက်လေဝင်လေလေးကိုတော်မှန်သိဝန်မှန်သိလေပထမလေးလို့လောက်ရာကနေပြီးကရရာစိတ်ပိုင်းရာစိတ်စီလိုက်ဒါတွေကိုဖြုတ်မြင်လိုက်လာရင်ကြားလိုက်လာရင်ဓမ္မတိတိယုံနေတဲ့အာနာပါနာကခန္ဓာသူ့လိုချင်တာမဟုတ်ပါဘူးသူကကာယ ानु ပသနာကိုဘုန်းကြီးတို့ကစိတ်ကနုပသနာကဒိဋ္ဌိဖြုတ်ရှင်တာကိုပထမသောတာပန်ဒီကျင်တော့ဒိဋ္ဌိကဖြုတ်ရှင်သဘောပါကြဒါဖြင့်ဒိဋ္ဌိကဖြုတ်ရှင်တော့စိတ်ပေါ်ရလိုက်မှဟ
ဩငါမြင်တယ်ဆိုတော့ပတ္တပညာလည်းပြောက်ကုန်ပေါ့ဗျာငါကြားတယ်ဆိုတော့ပတ္တပညာရောပတ္တပညာဆိုတာငကူလုံးကပတ္တဝါချင်းနေတယ်ဒါတည်းကြားစိတ်ကိုငါချင်းနေမှန်လန်လိုက်တာငါရှားလို့ကောင်းလိုက်တာငါရားလိုက်တာငါကောင်းနေလိုက်တာငါကြံရင်းနေလိုက်တာဥပ္ပမစိတ်ပေါ်မှာဘယ်တော့ဒိဋ္ဌိများအဲ့ဒါကြောင့်ဘဒ္ဒဝံတည်ခြင်းရဆရာအရင်ပြောအောင်အဲ့ဒါကြောင့်စိတ်ဓာတ်ဥပါဒနာကစပေးတယ်ဆိုတာလဲကျင့်တ်ပလားတဲ့ဒါနဲ့တရားဓမ္မတို့ဘယ်စိတ်ရှိမှာပါလိမ့်မလဲကိုယ်စိတ်ကိုရှိကိုယ်စိတ်ကိုရှိဆိုတော့တရားဓမ္မတွေကဘယ်မြတ်ကိုယ်ရှိမှာပါလိမ့်မလို့လို့မေးမနေနဲ့တော့မေးရင်အယူကြမေးရင်ဘယ်လိုရှိမှာကိုယ်စိတ်ကိုရှိနော်ကိုယ်စိတ်ကစားကျင်လာလေးကြီးဆက်လာနေရင်ကောစားကျင်လာလေးကိုရှိမရှိသာကြည့်ပေးပြောကျင်တဲ့စိတ်ကလေးလာလို့ရှိရင်ကောရှိမရှိကဲခတ်လိုက်တော့ဘယ်အကဲကတဲ့စိတ်လာရင်သူရှိသေးရဲ့လားအဲ့ဒီကဲတရားဓမ္မတို့ရာရာလေးရှိနာနာလေးစိတ်ပြောပြောခြင်းနဲ့စိတ်ရှုရှုလိုက်တဲ့အခါကျလို့ရှိရင်ဖြင့်ဖြစ်ပြီးပြတ်တာဗာသစ္စာမြင်တာကဒါဖြင့်နောက်ကအဝိဇ္ဇာတဏ္ဍာကမသေးဘူးလားသေးတယ်တရင်ကတော့သေချာသေးပြီတရင်ကမသေးဘူးလားဒါဖြင့်အဝိဇ္ဇာတဏ္ဍာသေးရဥက္ကမောနောက်ကလာလာပါဦးလားအင်းဒါလူလိုက်မှာမလားနောက်ခန္ဓာမရဓမ္မစရိယာချင်းကျင့်တော့နောက်ခန္ဓာမရဘူးလူလိုက်မှာတော့ဓမ္မစရိယာချင်းမကျင့်တဲ့အတွက်မဂ္ဂဓမ္မစရိယာချင်းမကျင့်တဲ့အတွက်တရားဓမ္မတို့လူလိုက်မှာမှာတော့နောက်ခန္ဓာဒုက္ခသစ္စာကြီးရဒါဖြင့်သူတို့ပြောကြပါစို့နိုင်ရဲ့သိနေလို့ဒုက္ခသစ္စာမမြင်လေးကာလပတ်လို့ဘယ်ကကာလမှနိဗ္ဗာန်မရလို့မှာဒုက္ခသစ္စာကိုဘယ်ကကာလမှဒါဖြင့်ဖြစ်ပြပါသစ္စာတော့ရှင်းမလားမြင်လို့ရှိရင်ရှင်းရပါလားဒါဖြင့်ဖြစ်ပြကဒုက္ခသစ္စာမြင်တာကသိတာကအဲဝိဇ္ဇာတဏ္ဍသေးတာသမှုရိယချုပ်တာနောက်ခန္ဓာမလာတာကဟောသစ္စာလေးပါသွားကြိုက်ကဲလက်ပြမှာအကျယ်ဟောကြလို့